မောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ငွေကြေးလိမ်လည်မှုအတွက်အရေးယူမှုများကိုလိမ်မြန်စွာဆောင်ရွက်နိုင်ရေးအရှင်ထက်ဖို့များဖွဲ့စည်းရန်စီစဉ်နေတဲ့သတင်းဖြစ်ပါတယ်။ငွေကြေးလိမ်လည်မှုအတွက်အရေးယူမှုများကိုလိမ်မြန်စွာဆောင်ရွက်နိုင်ရေးအရှင်ထက်ဖို့များဖွဲ့စည်းရန်စီစဉ်နေကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်မှသိရပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ဥက္ကဋ္ဌဒေါက်တာတန်းဆွေကပြီးခဲ့တဲ့ရက်ပိုင်းတွင်နေပြည်တော်မှကျင်းပခဲ့တဲ့မိုဘိုင်းငွေပေးခြင်းမူလမ်းကြောင်းမှတစဉ်ငွေကြေးလိမ်လည်မှုတာစီရေးအသိပညာပေးဆွေးနွေးပွဲမှာအထပ်ပါကဲ့သို့ပြောကြားခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။မြန်မာနိုင်ငံတွင် Digital နည်းပညာဖွံ့ဖြိုးတိုးတက်လာသည့်နှင့်အမျှမိုဘိုင်းဖုန်းသုံးဆမှုမြန်မာလာပြီးအများပြည်သူများအနေဖြင့်မိုဘိုင်းငွေပေးခြင်းမူနည်းလမ်းများအားသုံးဆမှုများပြားလာကြောင်းသိရပါဗျ။နည်းပညာတိုးတက်လာသည့်နှင့်အမျှ Digital နည်းပညာကိုအသုံးပြုပြီးဘဏ်နှင့်မိုဘိုင်းငွေရေးကြေးဝန်ဆောင်မှုများမှတစဉ်လိမ်လည်မှုနည်းလမ်းမျိုးစုံအသုံးပြုပြီးငွေကြေးသားမကတဲ့အချက်အလက်နဲ့ကိုယ့်ရဲ့အချက်အလက်များခွေယူမှုများဖြစ်ပေါ်လျက်ရှိကြောင်းသိရပါဗျ။ဗဟိုဘဏ်အနေနဲ့ online banking နဲ့ mobile payment channel အသုံးပြုသူတွေပုံမစိတ်ချစွာအသုံးပြုနိုင်ဖို့ cross border payment တွေအတွက်ကိုကြိုတင်ပြင်ဆင်ပြီးတော့လူဝင်မှုကြီးကြပ်ရေးဦးစီးဌာနရဲ့ပို့ဆက်ရေးနဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေတဲ့ AID တို့ sync registration တွေကိုဆောင်ရွက်နေတဲ့အစီအစဉ်တွေလည်းရှိပါတယ်။နောက်တစ်ခုကငွေကြေးလိမ်လည်မှုတွေကိုအချိန်မီတားဆီးနိုင်ဖို့အရေးယူမှုတွေကိုလျှင်မြန်စွာဆောင်ရွက်နိုင်ဖို့အတွက်ဘဝန်ကော်မတီအောက်မှာအရှင်ထက်ဖို့တွေဖွဲ့စည်းဖို့ကိုစီစဉ်ဆောင်ရွက်နေပါတယ်လို့ဗဟိုဘဏ်ဥက္ကဋ္ဌဒေါက်တာတန်းဆွေကပြောပါရယ်။ပြီးခဲ့တဲ့2023ခုနှစ်အတွင်းအင်တာနက်ယူဆ 23.3 ကျော်ရှိခဲ့ရာစုစုပေါင်းလူဦးရေ44ရာခိုင်နှုန်းခန့်ရှိခဲ့ပြီးဆိုရှယ်မီဒီယာအသုံးပြုသူများအနေဖြင့် 15 တန်းခန့်ရှိရာစုစုပေါင်းလူဦးရေ 29.6 ရာခိုင်နှုန်းအထိရှိခဲ့ကြောင်းဗဟိုဘဏ်ဥက္ကဋ္ဌကပြောပါရယ်။ဒါအပြင်ပြီးခဲ့တဲ့နှစ်နှစ်အတွင်းမိုဘိုင်းဘဏ်လုပ်ငန်းနဲ့မိုဘိုင်းပေးဝန်ဆောင်မှု3025ရာခိုင်နှုန်းနဲ့44ရာခိုင်နှုန်းအတည်တည်တူတက်မှုရှိခဲ့ရာဘဏ်စင်းရှိသူရောမရှိသူပါမိုဘိုင်းပေးဝန်ဆောင်မှုလုပ်ငန်းများကိုတုံ့ဆွဲလာခြင်းကြောင့် Digital Economy ပုံမှန်ဖွံ့ဖြိုးတိုးတက်ရေးအတွက်လည်းအထောက်အကူပြုကြောင်းသိရပါရဲ့ရှင်။